Pomondo alo, Saji Salido alo, Mangala Papia, the video Rubian and Zombie Pia, the video, the Maro, adverbs of frequency go the video, Tinja Bido Mapia Palapia, the video the Megalo, Sia Ambi Pupi Palapia, the video go, second shake on the view Papia. Alright, so we are going to learn about adverbs of frequency. So, what are adverbs of frequency? Let's take a look. So, we use adverbs of frequency to say how often somebody does something. For example, I am a teacher, so how often do I teach students? So, something like that. It is words to express how often somebody does something. Adverbs of frequency ကတပည့်တော်တို့ဘယ်အချိန်ဒီမှာသုံးလဲဆိုလို့ရှိရင်တပည့်တော်တို့အကြောင်းအရာတစ်ခုခုကိုထားပါတော့တစ်ပတ်မှာဘယ်နှကြိမ်လုပ်လဲအဲ့ဒီဥစ္စာကိုဖော်ပြတဲ့အချိန်မှာတပည့်တော်တို့အဲ့ဒီဥစ္စာကိုသုံးပါတယ်ဥပမာတပည့်တော်ကတော့အမြဲတမ်းရေတောက်တယ်တပည့်တော်တစ်ခါတည်းအချိုရေတောက်တယ်တပည့်တော်တစ်ခါတလေကြာရင်ကြက်သားဟင်းကြိုက်တယ်တပည့်တော်ကြက်သားဟင်းဘယ်တော့မှမကြိုက်ခဲ့ဒါမျိုးတွေကတပည့်တော်တို့ adverbs of frequency လို့ခေါ်ပါတယ်ဗျာအဲ့ဆိုရင် adverbs of frequency ဆိုတာဘာတွေလဲတပည့်တော်တို့ကြည့်လိုက်အောင်ပါဗျာ So here are adverbs of frequency. I'll show you. The first one is always, usually, often. So be careful about the pronunciation. Often. The next word is sometimes. Never. တပည့်တော်တို့ခုနကပြောသလိုပဲတပတ်မှာတပည့်တော်တို့ဘယ်လောက်အကျင့်အရေးများပြုလုပ်လဲဆိုလို့ရှိရင်ပြုလုပ်လဲဖော်ပြခြင်းလဲဆိုလို့ရှိရင်တပည့်တော်တို့adverbs of frequency ကိုတပည့်တော်တို့သုံးပါတယ်ဗျာဥပမာအလွယ်ဆုံးဥပမာပေးရမယ်ဆိုရင်တပည့်တော်တို့ဂိမ်းကစားခြင်းကိုတပည့်တော်တို့ဥပမာထားကြည့်အောင်ပါဗျာတပည့်တော်တို့တပတ်မှာ9ရက်ရှိတယ်9ရက်မှာအမြဲတမ်း9ရက်လုံးတပည့်တော်ဂိမ်းကစားရဆိုရင်တပည့်တော်တို့က always ကိုသုံးပါတယ်ဗျာ always I always play video games I always play video games ဒါဆိုလို့ရှိရင်တပည့်တော်တို့9ရက်လုံးဂိမ်းကစားတယ်ဆိုလို့ရှိရင်တပည့်တော်တို့ always ကိုသုံးပါတယ်ဗျာ usually ကတော့တပည့်တော်တို့80%ရှိပါတယ်ဗျာ always ကတော့100%ရှိပါတယ်ဗျာ9ရက်ဆိုလို့ရှိရင်9ရက်ရှိရဆိုလို့9ရက်လုံးဂိမ်းစားရဆိုလို့ရှိရင်တပည့်တော် always ကိုသုံးပါတယ်ဗျာ usually ကတော့တပည့်တော်တစ်ပတ်မှာ6ရက်လောက်5ရက်လောက်တပည့်တော် game ကစားတယ်ဆိုတပည့်တော် usually သုံးပါတယ်ဗျာ I usually play video games I usually play video games တပည့်တော်တို့မှတ်ထားမှာတပည့်တော်ဒါ video games တခုတည်းကိုတပည့်တော်တို့ပြောတာမဟုတ်ပါဘူးတခြားအရာတွေမှာလည်းတပည့်တော်သုံးလို့ရပါတယ်ဗျာဒါဥပမာအနေနဲ့တခုကိုတပည့်တော်ယူပြောတာမှာဖြစ်ပါတယ်ဗျာI usually play video games 9ရက်မှာဆိုလို့ရှိရင်တပည့်တော်9ရက်သို့မဟုတ်6ရက်လောက်မှာ video game ကစားတယ်ဆိုလို့ရှိရင်တပည့်တော် usually ကိုသုံးပါမယ်ဗျာ I usually play video games နောက်တစ်ခုက often တပည့်တော်ဒါ question sentences တွေမှာလည်းသုံးပြလို့ရှိပါ How often do you play video games ဒါကတော့တပည့်တော်နောက် lesson မှာသွားပါမယ်ဗျာ often ကတော့တပည့်တော်60%ရှိပါတယ်ဗျာဒီမှာပါဗျာ60%ရှိပါတယ်ဗျာပြောချင်တာကတော့9ရက်မှာဆိုလို့ရှိရင်9ရက်လောက်ကတော့ဂိမ်းကစားတယ်ဆိုရင်တပည့်တော် often ကိုသုံးပါမယ်ဗျာ I often play video games I often play video games ဒါဆိုရင်တပည့်တော်ဖုံတို့နားလည်မယ်လို့တပည့်တော်သဘောယုံကြည်ပါတယ်ဗျာနောက်တစ်ခုကတော့ sometimes ဖြစ်ပါတယ်ဗျာ sometimes ကတော့တပည့်တော်50%ရှိပါတယ်ဗျာပြောချင်တာကတော့
9 ရက်ရှိရဆိုရင်တပည့်တို့4 ရက်သို့မဟုတ်3 ရက်လောက်စော့ပြစ်တယ်ဆိုလို့ရှိရင်တပည့်တို့ sometimes ကိုတပည့်တို့သုံးပါမယ်ဗျာ I sometimes play video games တပတ်လုံးမှာတပည့်တို့ video games လုံးဝမကစားဘူးဆိုရင် I never play video games ဒါမှမဟုတ်ရင်တပည့်တို့ဘဝတစ်လျှောက်မှာ video game ကစားဘူးဆိုလို့ရှိရင်လည်းvideo game မကစားဘူးဆိုလို့ရှိရင်လည်း I never play video games ဒါဆိုရင် usually sorry ဒါဆိုရင်တပည့်တို့ we have always usually often sometimes and never so let's take a look at the example sentences so here are the example sentences let's take a look at the example sentence using always I always watch TV at night. All right. So let's say in a week, he watched TV every day, starting from, let's say, Sunday to Saturday. All right. So he always, or I always watch TV at night. The next is using usually. They usually go to school early. သူတို့ကပုံမှန်အဖြစ်ကျောင်းကိုစောစောစီးစီးသွားတာပေါ့တပည့်တော့ခုနပြောသလိုပါပဲ9 ရက်မှာဆိုရင်6 ရက်သို့မဟုတ်5 ရက်လောက်ကကျောင်းကိုစောစောသွားရဆိုတပည့်တော့ဒီမှာ usually သုံးထားပါတယ်ဖြစ်ပါတယ်ဗျာ They usually go to school early often here often She often eats dinner သူမကတခါတည်းရဲ့တော့ညစာစားတယ်တခါတည်းတော့မစားဘူးဆိုတဲ့သဘောပေါ့ဗျာ often ဆိုတာက9 ရက်လောက်ကတော့စားရတယ်ဖြစ်ပါတယ်ဗျာဒါဥမြင်အောင်ပြောပြတာပါဖြစ်ပါတယ်ဗျာ sometimes we sometimes go to shopping on Sundays တနင်္ဂနွေနေ့တိုင်းမှာငါတို့ကတခါတလေကြာလို့ရှိရင် shopping ထွက်ဖြစ်တယ်ဒါတနင်္ဂနွေနေ့တိုင်းလို့ဆိုလိုပါဘူးဗျာတနင်္ဂနွေနေ့တွေအများကြီးမှာတခါတလေတနင်္ဂနွေနေ့တွေမှာ shopping ထွက်လိရှိပါတယ်ဗျာဒါကိုတပည့်တို့ we sometimes go shopping on Sundays the last one is never I never eat dinner ကျွန်တော်ဒီညစာဘယ်တော့မှမစားပါဘူး all right so I always watch TV at night They usually go to school early. She often eats dinner. We sometimes go shopping on Sundays. I never eat dinner. So, among those sentences, what do you notice? What are the similar things that you notice from these sentences?ဒီပြီးတော့ဒီစာကြောင်းတွေမှာရှင်ပြတို့တူတဲ့အချက်လေးဘာလေးသတိထားမိတော့ဗျာမှန်ပါတယ်ဗျာ adverbs of frequency တွေကအမြဲတမ်း main verb ရဲ့အရှိမှာပဲရှိပါတယ်ဗျာပထမတစ်ကြောင်းမှာ here I always watch TV at night so the main verb in this sentence is watch. So, we have adverbs of frequency before the main verb. Main verb တွေမလာခင်မှာတပြီးတော့ adverbs of frequency ကိုအမြဲတမ်းတွေ့လို့ရှိပါတယ်ဒုတိယတစ်ကြောင်းမှာလည်းဒီလိုပါပဲဗျာ They usually go ဒါဆိုရင် go ကဒီမှာဆိုရင် main verb ဖြစ်ပါတယ် main verb ရဲ့ရှေ့မှာတပည့်တို့ adverbs of frequency ရှိပါတယ်ဗျာဒီမှာဆိုလဲတူပါပဲဗျာ eats ကဒီမှာဆိုရင် main verb ဖြစ်ပါတယ်ဗျာ main verb ရဲ့ရှေ့မှာ adverbs of frequency ထားပါတယ် often we sometimes go shopping on Sundays the main verb in that
the main verb in this sentence is go. So we have adverbs of frequency before the main verb. The same here. So that is what you have to remember. All right. တပည့်တော်တို့ adverbs of frequency ကိုလေ့လာမယ်ဆိုရင်တော့ဒီရာခိုင်နှုန်းတွေကိုမှတ်မိစရာမလိုပါဘူးဗျာဒါကတပည့်တော်မြင်သာအောင်ပြတာဖြစ်ပါတယ်ဗျာ never ဆိုရင်ဘယ်တော့မှမလုပ်တဲ့ဟာ always ဆိုအမြဲတမ်းလုပ်တဲ့ဟာအဲ့လိုပဲအဆင့်နဲ့အဆင့် usually ဆိုရင် often ထက်တော့နည်းနည်းရာခိုင်နှုန်းများတယ်ဒါတပည့်တော်မြင်သာအောင်ပြတာဖြစ်ပါတယ်ဗျာဒါမှတ်မိစရာတော့မလိုပါဘူးဗျာဒါပေမဲ့အဆင့်လိုက်လေးတည်ထားရင်တော့ပိုကောင်းပါတယ်ဗျာ So another example here sometimes and often yeah sometimes and often have a different place in a negative sentences တပည့်တော်အငင်းစာကြောင်းတွေမှာဆိုလို့ရှိရင်တပည့်တော် sometimes နဲ့ often ကခုနလိုမျိုး main verb ရဲ့အရှိမမရှိဘဲနဲ့တခြားနေရာမှာရှိတတ်ပါတယ်ဗျာဥပမာ here's an example sometimes they don't go out sometimes they don't go out so where is the main verb where is the main verb yes here is the main verb go out so here you notice that this is adverbs of frequency main verb ရဲ့နောက်မှာအရှိမadverb of frequency အရင်ရှိတယ်ရှိပါဒါပေမဲ့ဒီမှာကြာလို့ရှိရင် adverbs of frequency ကအရှိမရှိနေပါတယ်ဗျာဒါကတစ်ခါတလေရှိတတ်တာကိုပြောတာဖြစ်ပါတယ်ဗျာ sometimes နဲ့ often ကmain verb ရဲ့အရှိမတစ်ခါကြာရင်မရှိဘူးတပြည့်နေရာမှာထားလို့ရပါတယ်ဗျာ often ဆိုလဲ so Rebecca doesn't visit her aunt often ဒါဆိုရင် often ကအနောက်ကိုရောက်နေပါတယ် sometimes ကဒီပထမစာကြောင်းမှာဆိုရင်ရှေ့ကိုရောက်နေပါတယ်ဗျာဒါက change ရလို့ပါပဲဗျာ sometimes he is early but it doesn't happen very often all right ဒါဆိုရင်ဖုံဖုံတို့အားလုံးဒီသင်ခန်းစာကိုနားလည်သဘောပေါက်လိမ့်မယ်လို့တပည့်တော်ညွှန်လင့်ပါတယ်ဗျာတပည့်တော်ဒီတစ်ပတ်အတွက်ဖုံဖုံတို့ကိုလုပ်စေခြင်းနဲ့ exercise လေးတွေရှိပါတယ်ဗျာဒါကတော့တပည့်တော်အခုသင်ကြားပေးသွားတဲ့ adverbs of frequency ရဲ့ exercise လေးတွေဖြစ်ပါတယ်ဗျာ easy going ရဲ့စာအုပ်မှာဆိုရင်တော့တပည့်တော်တို့စာမျက်နှာ page number 17 we have exercises on page number 17 and then page number 18 1.5 and 1.6 study skills စာမျက်နှာ19နဲ့18မှာတပည့်တော်တို့လေ့ကျင့်ခန်းလေးတွေလုပ်เสียရှိပါတယ်ဗျာဒါတွေကိုရှင်ဖျားတို့ကိုတပည့်တော်လုပ်စေချင်ပါတယ်ဗျာဒါဆိုရင်တပည့်တော်တို့နောက်တစ်ပတ်မှာစနေနေ့မှာတပည့်တော်တို့ပြန်လဲတွေ့ဆုံအောင်ပါဗျာ